အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော် Che and Spray ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့ကျွန်တော် Christmas နဲ့သက်ဆိုင်တဲ့podcast လေးကိုကျွန်တော်လှုပ်ဆောင်တာဖြစ်ပါတယ်ဒီနေ့မှာ podcast လို့ပြောတဲ့အခါမှာကျွန်တော်တယောက်တည်းပြောတော်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်အတူတကွဒီ Christmas နဲ့သက်ဆိုင်တဲ့အကြောင်းအရာကိုဆွေးနွေးမဲ့ကိုတီငိန်ကိုယေရှုနာမနဲ့ကျွန်တော်ဖိတ်ခေါ်ထားပါတယ်ကိုတီငိန်အနေငယ်လေးမိတ်ဆက်ပေးပါအောင်โอเคကျွန်တော်နာမည်တီငိန်မိုးလင်ပါကျွန်တော်ကအခုလက်ရှိမှာကွန်ပျူတာတက္ကသိုလ်ကျောင်းသားတူဖြစ်ပြီးတော့ web developer တူလည်းဖြစ်ပါတယ်ဟုတ်ကဲ့ပါတွေ့ရဝမ်းသာပါတယ်ကျွန်တော်ဒီနေ့မှာကျွန်တော် Christmas လို့ပြောတဲ့အခါမှာကျွန်တော်တို့အားလုံးပဲသိကြတဲ့ Christmas နဲ့ကျွန်တော်တို့တကယ်ကိုကျွန်တော်နှုတ်ကပတ်တော်တွေမှာပါတဲ့ Christmas ကကိုက်ညီရလားတကယ်ကိုဟုတ်ရလားပြီးတော့နောက်တစ်ခုက Christmas လို့ပြောပြီးဆိုရင်ကျွန်တော်ငယ်ငယ်သဘောပေါက်ခဲ့တဲ့ Christmas နဲ့ကျွန်တော်အသက်ကြီးလာတဲ့အခါမှာသဘောပေါက်တဲ့ Christmas ကရောဘာတွေကွာခြားသွားလဲကျွန်တော်အနေနဲ့ရောဘာတွေများတိလာလဲဆိုတဲ့အရာလေးကိုကျွန်တော်တို့ပြောတော့မှဖြစ်ပါတယ်ဒီနေ့မှာကျွန်တော်ကိုတီငိမ့်ကိုစပြီးတော့ကျွန်တော်မိကုန်းလေးစမိမှဖြစ်တယ်ခရစ်စမတ်နဲ့သက်ဆိုင်တဲ့အကြောင်းအရာလေးတွေပေါ့အဲ့ဒါဘာလဲဆိုရင်ကျွန်တော်ယုံကြည်သူခရစ်ယာန်တွေအတွက်ခရစ်စမတ်ရဲ့အတိတ်ပဲအစစ်မှန်နဲ့ပတ်သက်ပြီးတော့ကိုတီငိမ့်အနေနဲ့ဘယ်လိုများသဘောပေါက်လဲဘယ်လိုများမြင်တွေ့လဲမသိဘူးဟုတ်ကဲ့ကျွန်တော် Christmas လို့ပြောလိုက်ပြီဆိုတာနဲ့ကျွန်တော်ခရစ်ယာန်တွေအနေနဲ့ကဒါဘုရားသခင်ရဲ့မြစ်တာတော်ကိုဖော်ကျူးတဲ့အချိန်ကာလတစ်ခုလို့လည်းကျွန်တော်ပြောလို့ရတာပေါ့နော်နောက်တစ်ခုကကျွန်တော်ဘုရားသခင်ကလူသားတွေကိုဒါချစ်လွန်းလို့ဒါလူစားတိကိုခံယူပြီးတော့ဒီကမ္ဘာလောကကြီးအပေါ်ကိုကျွန်တော်မျှော်လင့်ခြင်းတွေကျွန်တော်ခွင့်လွှတ်တတ်ခြင်းတွေနှိမ့်ချခြင်းတွေနဲ့ပြီးရင်ကယ်တင်ခြင်းတွေဆောင်ယူလာပေးတာဖြစ်ပါတယ်နောက်ဘယ်လိုပြောလို့ရအောင်လဲဆိုလို့ရှိရင်ဘုရားသခင်ကကျွန်တော်တို့ဒီလူသားတွေအပေါ်ကိုကောင်းကြီးမင်္ဂလာတွေဒါချစ်ချင်းမြတ်တာတွေပေးလို့မျိုးပဲကျွန်တော်လူအချင်းချင်းလဲကျွန်တော်ချစ်ရတဲ့မိသားစုတွေမိတ်ဆွေမောင်နှမတွေအပေါ်ကိုကျွန်တော်ဒီကာလအချိန်ကာလဒီရောက်တဲ့အခါမှာပေါ့နော်ကျွန်တော်ဒီ Christmas ကာလမှာကျွန်တော်တို့ကဒီကျွန်တော်ခံစားရတဲ့ဆုကျေးဇူးကောင်းကြီးမင်္ဂလာတွေကိုဒါတခြားလူတွေကိုကျွန်တော်ချစ်တဲ့လူတွေပတ်ဝန်းကျင်မှာရှိတဲ့လူတွေကိုပြန်လည်မျှဝေခံစားကြဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်အနေနဲ့မှတ်ယူထားပါတယ်ခင်ဗျဟုတ်ကဲ့ပါဒီလိုပါပဲဒီကာလကကျွန်တော်တို့တော်တော်များများလည်းမြင်တွေ့ကြတယ်ကျွန်တော်ပုံဝန်းကျင်မှာလည်းမြင်တွေ့ကြတယ်တယောက်နဲ့တယောက်လက်ဆောင်တွေပေးကြတယ်တယောက်နဲ့တယောက်ကျွန်တော်ချစ်ချင်းမြတ်တာတွေမျှဝေကြတယ်အဲ့လိုပြောလို့ဒီကာလမှာကျွန်တော်လှုပ်ဆောင်တာတော့မဟုတ်ပါဘူးဒါပေမဲ့ဒီကာလကတော့ကျွန်တော်အထူးသဖြင့်ဒီလက်တွေ့မြင်တွေ့ရတဲ့အရာတွေအားဖြင့်ကျွန်တော်တို့လှုပ်ဆောင်နေဆိုတဲ့အရာကိုတော်တော်များများမြင်တွေ့ရတဲ့ကာလလေးဖြစ်ပါတယ်ခုနကိုတင်ချင်းပြောသွားနေကပဲ Christmas ကာလဆိုတာကကျွန်တော်တို့ယုံကြည်သူခရစ်ယာန်တွေအတွက်ပဲမဟုတ်ဘဲနဲ့ဒီမှာရှိတဲ့ကမ္ဘာလောကမှာရှိတဲ့လူသားအားလုံးအတွက်အရေးကြီးဆုံးသောနေ့ရက်တစ်ရက်ဖြစ်ပါတယ် Christmas နဲ့ပတ်သက်လာရင်တချို့သောကျွန်တော်တို့ဒီခရစ်ယာန်အတိုင်းဝိုင်းထဲမှာတော့အငင်းပွားပွဲရာတချို့ဟာလေးတွေရှိလို့တချို့သောသူတွေရဲ့ထောက်ပြမှုတွေလည်းရှိတယ်အဲ့ဒါကဘာလဲဆိုရင် Christmas ကဒီဇင်ဘာလ25ရက်နေ့မဟုတ်ဘူးဆိုတဲ့ကိစ္စအငင်းပွားပွဲရာကိစ္စလေးတွေတချို့ရှိတယ်ဒါပေမဲ့လည်းအဲ့ဒါကအဓိကတော့မဟုတ်ဘူးဗျဟုတ်ပါအဓိကတော့အဲ့ဒါကအဓိကမဟုတ်ပါဘူးအဓိကကဘာလဲဆိုတော့ကျွန်တော်တို့သခင်ယေရှုခရစ်တော်ဖွားမြင်ခြင်းဆိုတဲ့အရာကိုအဓိကအားဖြင့်ပုံဖော်တယ်အဓိကအားဖြင့်ဒီနေ့ကိုကျွန်တော်တို့သတ်မှတ်ပြီးတော့ကျွန်တော်တို့ကအထူးသဖြင့်ဖရာသခင်ရဲ့ချစ်ချင်းမေတ္တာဖရာသခင်ရဲ့ကြွလာခြင်းသတင်းကောင်းကိုလူတွေမြင်တွေ့ဖို့ရန်အတွက်ကျွန်တော်လှုပ်ဆောင်တဲ့အရာဖြစ်ပါတယ်အဲ့တော့ဒီနေ့ခရစ်စမတ်ကဒီဇင်ဘာလ25ရက်နေ့မှန်တာမမှန်တာကအဓိကမဟုတ်ပါဘူးအဓိကကဖရာသခင်ကြွလာခြင်းယေရှုခရစ်တော်ဒီလောကကိုကြွလာခြင်းဝမ်းမြောက်ဖွယ်ရာသတင်းကောင်းကိုလူတွေကိုဝေငှတဲ့အရာလေးဖြစ်ပါတယ်ကျွန်တော်ဒီဇင်ဘာကာလဆိုရင်ကျွန်တော်ခရစ်ယာန်တွေတော်တော်များများကလည်းနေရာတိုင်းမှာသတင်းကောင်းတွေဝေငှတဲ့အရာရှိသလိုကျွန်တော်ခရစ်စမတ်ပွဲတွေလှုပ်ဆောင်ကြတယ်အင်္ဂလိပ်ပွဲတွေလှုပ်ဆောင်ကြတဲ့အရာတွေလည်းများစွာတွေ့ရတယ်အထူးသဖြင့် carol singing တွေလှုပ်ဆောင်တဲ့အရာတွေလည်းရှိတယ်ဒါနဲ့ဒီခရစ်စမတ်အချိန်ကာလရောက်လာတဲ့အခါမှာခရစ်ယာန်တွေရဲ့ဘဝနေထိုင်မှုပုံစံတွေဒီယုံကြည်မှုအပေါ်မှာဘယ်လိုမျိုးတွေရောတက်ရောက်မှုတွေရှိတယ်လို့ကိုတင်ငိမ့်အနေနဲ့မြင်တွေ့တယ်ဒီခရစ်စမတ်ကာလကဟုတ်ကဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တချို့မိသားစုတွေဆိုလို့ရှိရင်ဒါရက်နီရက်ဝေးမှာတချို့တော့သွားရောက်လုပ်ကန်ကြရတယ်တချို့ဆိုပြပမှာလုပ်ကန်ကြရတယ်အဲ့အခါကျတော့ကျွန်တော်ဒါငယ်ဘဝဒီ memory တွေနဲ့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီ Christmas ကာလရောက်တာနဲ့ကျွန်တော်တို့ရဲ့ဒီလူနေမှု
ကျွန်တော်ခရိယန်တွေပေါ့နော်ခရိယန်တွေလူနေမှုဘဝမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီမိသားစုရေဆိုလို့ရှိရင်လည်းပြန်လည်ဆုံတွေ့ကြရဲ့ကာလလည်းဖြစ်တယ်ပြီးလို့ရှိရင်ဒါကျွန်တော်ဖျားเจ้าနေမှာဆိုလို့ရှိရင်လည်းဒါဒီတစ်နှစ်ပတ်လုံးမှာပေါ့နော်ဒီအဝေးမှာတွားရောက်အလုပ်လုပ်ကန်ခဲ့တဲ့အသင်းသူအသင်းသားတွေပေါ့နော်သူတို့ဟာဆိုလို့ရှိရင်လည်းဒါမိခင်အသင်းတော်ဖျားเจ้าကိုပြန်ရောက်ရှိပြီးတော့ကျွန်တော်စုံစုံလင်လင်နဲ့ဒီကာလကိုကျွန်တော်ဒါသခင်ရှုဖွားမြင်တဲ့ဒီအထိတ်အမှတ်ကိုကျွန်တော်စုံစုံလင်လင်နဲ့ဝုပြုကိုကွယ်ပြီးတော့ပျော်ပွဲရှင်ပွဲနဲ့ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းတွေနဲ့ကျွန်တော်ကျင်းပကြဖြစ်ပါတယ်အဲ့လိုမျိုးဘယ်လိုမျိုးခုနကတက်ရောက်လဲဆိုတဲ့အခါကိုပြောရမယ်ဆိုလို့ရှိရင်လည်းကျွန်တော်ဘယ်လိုပြောလို့ရသေးလဲဆိုလို့ရှိရင်ဓမ္မဟောင်းကာလဘက်ကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်လူတွေကအပြစ်လုပ်တယ်အပြစ်လုပ်တဲ့အခါမှာကျွန်တော်ဒီဖျားသခင်ကိုဝန်ချတောင်းပန်ရတယ်ဝန်ချတောင်းပန်တဲ့အခါမှာကျွန်တော်ကဒီသိုးတငယ်ပေါ့နော်ဒါပြည့်ကင်းအနာကင်းစင်တဲ့သိုးတငယ်ကိုဖျားသခင်ဒီမှာဒါစက္ကပ်ပူဇော်ရင်းနဲ့ကျွန်တော်အပြစ်တွေကိုဒါစီကြောလေးရှိကြရပေါ့ဒါဓမ္မဟောင်းကာလဘက်ကကျွန်တော်ယုံကြည်သူလူတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒါပေမဲ့ဒါအချိန်ကာလတဖြည်းဖြည်းနဲ့ကြာမြင့်လာတဲ့အခါမှာကျွန်တော်ကမ္ဘာလောကကြီးမှာဒီဖျားမကြိုက်တဲ့အရာတွေလူတွေကလှုပ်ဆောင်လာကြရယ်ပြီးလို့ရှိရင်ဒီဖျားနဲ့လေဝေးကွာလာကြရပေါ့တခါဝေးကွာလာကြရတဖြည်းဖြည်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုကြည့်ရှုတော်မူသောစင်တော်မူသောဖျားသခင်ကကျွန်တော်တို့ဒီကမ္ဘာအပြစ်တွေလမ်းခြုံတဲ့ကမ္ဘာမြေကြီးကိုသူ့ကိုဘယ်လိုပြောရမလဲဒါလူစားတိကိုခံယူပြီးတော့ကျွန်တော်တို့ရဲ့ဒါအပြစ်တွေလွတ်ဖို့ရာကျွန်တော်တို့အပြစ်တွေဒါကင်းစင်ဖို့ရာဒါသူကိုယ်တိုင်တွေးတော်နဲ့ကဲတင်ပြီးတော့ဆေးကြောခဲ့ပေါ့နော်အဲ့လိုမျိုးပဲဒါဆိုလို့ရှိရင်ဒါကျွန်တော်တို့ခရိယန်တွေဒီလူအများအပေါ်ပေါ့နော်ဒီအကြောင်းအရာကတက်ရောက်ခဲ့တာကျွန်တော်အခုလက်ရှိအခြေအနေအထိပဲဒါသခင်ယေရှုအနေနဲ့တော့ဖျားနဲ့လူနဲ့ဝေးကွာနေတဲ့ gap ကိုကျွန်တော်ပြန်လဲပြီးတော့ပေါင်းစည်းပေးတဲ့တက်ရောက်ခြင်းကြီးပေါ့နော်ဒါဆိုဒီနှစ်ဒီအချိန်ကာလအထိပဲကျွန်တော်လူတွေဟာဖျားသခင်ယုံကြည်ခြင်းတွေပြန်လဲရရှိကြတယ်ဟုတ်ကဲ့အဲ့လိုမျိုးတက်ရောက်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါခုနကိုတင်ငိမ်ပြောသားနေကြပဲဒီခရစ်စမတ်ကာလကများသောအားဖြင့်ဟာသအနေနဲ့ပြောရမယ်ဆိုရင်များသောအားဖြင့်ဘုရားကျောင်းမတက်တဲ့သူတွေလည်းဘုရားကျောင်းရောက်လာတဲ့အချိန်လို့ပြောလို့ရတယ်ဘုရားနဲ့ဝေးကွာပြီးတော့တော်တော်များများဒီအဝေးရောက်နေကြတဲ့သူတွေပြန်လာကြတယ်ရွာတွေကိုပြန်လာကြတယ်ကိုနေရက်ကိုပြန်လာကြတယ်ဒီအကြောင်းအရာလေးပြောတဲ့အခါမှာကျွန်တော်အကောင်းထဲမှာမိကွန်းတစ်ခုဝင်လာတယ်ကိုတင်ငိမ်အနေနဲ့ရောအခုဒီမိသားစုနဲ့ရဝေးမှာရှိနေတဲ့အခါမှာဒီလိုခရစ်စမတ်ကာလမှာမိသားစုစီကိုပြန်ကျင်တဲ့စိတ်တွေပါကြီးများရှိလားအဲ့လိုမျိုးမိသားစုကိုသတိရတဲ့အရာမျိုးတွေပါရှိလားဟုတ်ကဲ့ရှိတာပေါ့ဘာလို့လဲဆိုတော့ဒါဒီကျွန်တော်ရဲ့အသက်တာတစ်ခုလုံးမှာဆိုလို့ရှိရင်မိသားစုနဲ့ပဲခရစ်စမတ်ကိုအကုန်ဆုံးနေရှိရယ်ဒါငယ်ကလေးရပေါ့နော်ငယ်ကလေးရဒါပြပရက်ဝေးမှာရောက်နေတဲ့မိသားစုဝင်တွေဆိုလို့ရှိရင်လည်းဒါပြန်လည်စုံစည်းကြပြီးတော့ကျွန်တော်တို့ဒါဒီနှစ်ဖက်အဖိုးဖွားရည်ကြီးပေါ့နော်ပြန်ကြရယ်ပြန်ကြပြီးတော့ကျွန်တော်ခရစ်စမတ်ကိုပျော်ပျော်ရွှင်ရွှင်ကျင်းပကြပါတယ်ဟုတ်ကဲ့ရှိပါတယ်ဒါနဲ့ဒီခရစ်စမတ်ကာလမှာမိသားစုနဲ့အတူတူမဖြတ်တန်းရတာဘယ်နှစ်လောက်ရှိပြီလဲမိသားစုနဲ့အတူတူမဖြတ်တန်းရတာတစ်နှစ်ပေါ့ဒီနှစ်ပါဝင်ဆို2နှစ်လောက်တော့ရှိကြဟုတ်ကဲ့ဟုတ်ကဲ့ပါတကယ်ပဲဒီကာလကအားလုံးပဲမိသားစုတွေဆုံတွေ့ကြတဲ့ကာလတကယ်ပဲကျွန်တော်တို့နေဒီမှာကျွန်တော်တို့မြန်မာပြည်မှာဆိုရင်ဖျားเจ้าနေမှာမတွေ့ရတဲ့သူတွေတော်တော်များပြန်တွေ့ရတဲ့ကာလမတွေ့ရတဲ့သူတွေတော်တော်များဆိုတချို့ကကျတော့အလောက်ကိုင်းကြောင့်အနေရဝေးတွေမှာတွားရောက်နေထိုင်ကြတဲ့သူတွေကိုပြန်ပြီးတော့တွေ့ရတဲ့ကာလလည်းဟုတ်တယ်လို့တော်တော်များများရဲ့ talents တွေကိုဖော်ပြရကာလလည်းဟုတ်တယ်တချို့ကတကြတဲ့အဖွဲ့တွေကခရစ်စမတ်ကာလမှာကားကြတာရှိတယ်ပြားဆက်တွေလှုပ်ဆောင်ကြတာရှိတယ်သချင်းတွေဆိုကြတာရှိတယ်မျိုးစုံသောလူငယ်တွေရဲ့ talents ကိုဖော်ပြလို့အကောင်းဆုံးသောကာလလည်းဒီလိုကာလပဲ
ကျွန်တော်တို့တကယ်ပဲ Christmas ပွဲတွေကအများကြီးကိုပျော်ရွှင်စေခဲ့ပါတယ်အများကြီးလည်းအမှတ်တရကြီးဖြစ်ခဲ့တယ်တော်တော်များများက Christmas လို့ပြောပြီးဆိုရင် Christmas ကိုတော်တော်များများကအမြင်မှားလိရှိကြတယ် Christmas ဆိုတဲ့အရာကမီးအောင်စုံနေပွဲလမ်းပင်နေပျော်ရွှင်စရာ Santa Claus ဝတ်စုံနေနဲ့ဖြတ်တန်းရတယ်ဒီ Christmas သစ်ပင်နေနဲ့ပြီးဆုံးသွားတယ်လို့တချို့ကထင်ကြတယ်ဒါပေမဲ့နောက်ကွယ်မှာတကယ်ပဲကြီးမားတဲ့အရာတွေအများစွာရှိတယ်တကယ်ပဲကျွန်တော်တို့ရဲ့ဘဝအတွက်ပြောင်းလဲစေတဲ့အရာတွေဟုတ်တယ်လို့ကျွန်တော်တို့ရဲ့ဘဝအတွက်ချစ်ချင်းမေတ္တာတွေခံစားစေနိုင်တဲ့အရာတွေလည်းဟုတ်တယ်ကျွန်တော်ဘဝမှာဆိုရင်ကျွန်တော်ကတော့ငယ်စဉ်ကလေးကကျွန်တော်ခရစ်ယာန်တယောက်မဟုတ်ခဲ့ဘူးဒါပေမဲ့ဒီ Christmas နဲ့ပတ်သက်လာရင်ကျွန်တော်ဘဝမှာအမှတ်တရလို့ပြောပြီးဆိုရင်တော့ဒီ Christmas နဲ့ပတ်သက်လာပြီးဆိုရင်ကျွန်တော်ဘဝမှာကြီးကြီးမားမားအမှတ်တရကဘာလဲဆိုတော့ Christmas ကာလမှာကျွန်တော်စပြီးတော့ပထမဆုံးချိန်ဒီယေရှုနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ဖတ်ဖူးခဲ့တာဖြစ်တယ်ကျွန်တော်တရက်ကျွန်တော်အတိမိတ်ဆွေတယောက်အိမ်ကိုသွားတဲ့အခါမှာမိတ်ဆွေတယောက်ကအိမ်မှာဒီခရစ်ယာန်နေလာပေးထားတဲ့စာရွက်ကလေးတစ်ခုစာအုပ်ကလေးပေါ့တစ်ခုကိုတွေ့တယ်အဲ့ဒီစာအုပ်ကလေးကတော်တော်လေး quality ကောင်းကောင်းလေးပဲတော်တော်များများဒီအင်္ဂလိပ်စာရွက်တွေကြည့်မယ်ဆိုရင်ဟိုနည်းနည်းအကျန်းလေးနေလို့ဒါပေမဲ့အဲ့စာအုပ်ကတော့တေချာကောင်းကောင်းလေးသူလုပ်ထားတယ်အဲ့စာအုပ်ရဲ့အဲ့စာအုပ်ရဲ့ခေါင်းစဉ်ကိုကျွန်တော်ခုရက်ထိမှတ်မိသေးတယ်အဲ့ဒါဘာလဲဆိုတော့ဘယင်ကြီးနဲ့တွေ့ဆုံခြင်းဆိုတဲ့စာအုပ်ကလေးတကယ်ပဲသူရေးထားတဲ့ယေရှုကဘယ်လိုလာရောက်ကဲတင်နေယေရှုကဘယ်လိုလုပ်ပေးခဲ့ဒါပေမဲ့ကျွန်တော်ဖတ်ခဲ့ပါတယ်ကျွန်တော်ခုရက်ထိတောင်ဖြစ်တယ်အဲ့ဒီအချိန်ကကျွန်တော်နားမလည်ခဲ့ဘူးဒါပေမဲ့အဲ့ဒီနောက်မကြာခင်မှာပဲကျွန်တော်ယေရှုခရစ်တော်ရဲ့အကြောင်းကိုကျွန်တော်သိသွားပြီးတော့ကျွန်တော်ယေရှုကိုလက်ခံယုံကြည်ခဲ့တာဖြစ်တယ်အဲ့ဒီအရာလေးကကျွန်တော်ထဲမှာမျိုးစေ့ကြားခဲ့တာပေါ့တကယ်ပဲဘယင်ကြီးနဲ့တွေ့ဆုံခြင်းဆိုတဲ့အရာကတကယ်ပဲဘယင်ကြီးနဲ့တွေ့ဆုံခဲ့တာပါဘယင်ကြီးနဲ့တွေ့ဆုံခြင်းဆိုတဲ့အကြောင်းအရာလေးထဲမှာအဲ့ထဲမှာရေးထားတဲ့အကြောင်းအရာလေးကဘာလဲဆိုတော့အကောင်းဆုံးသောဘယင်ဒီလောကကိုဖန်ဆင်းတဲ့ဖရာသခင်ကသူ့ရဲ့ဘုံစည်းစိမ်အလုံးစုံကိုစွန့်ပြီးတော့ဒီလောကကိုကြွလာခဲ့တယ်အနှိမ်ဆုံးနွားစကွက်မှာမွေးဖွားခဲ့တယ်တကယ်ပဲအနှိမ်ဆုံးနွားစကွက်မှာသူကအနှိမ်ကြဆုံးခံပြီးတော့သူကမွေးဖွားခဲ့တာတာမန်လူတယောက်အနေနဲ့သူမွေးဖွားလို့ရပါတယ်ဒါပေမဲ့သူကဘယ်လိုလဲဆိုတော့သူကအနှိမ်ကြဆုံးမွေးဖွားရတဲ့အကြောင်းရင်းကဘာလဲဆိုတော့လောကမှာရှိတဲ့အနှိမ်ကြဆုံးလူတွေတန်းတူပင်သူကမွေးဖွားခဲ့တယ်ဆိုတဲ့အရာကိုသူပြောချင်တာဖြစ်တယ်လို့သူကအဲ့အနှိမ်ကြဆုံးတွေကလူတွေနဲ့လူတွေရဲ့ခံစားချက်ကိုလည်းသူကောင်းကောင်းနားလေသဘောပေါက်တယ်ဆိုတဲ့အရာကိုသူပြောချင်တာလည်းဟုတ်ပါတယ်ဖျားသခင်ကဒီလောကကိုကြွလာတဲ့အခါမှာသူကခုနပြောနေကကိုတီငိမ့်ပြောနေကပဲသူကဒီလောကကိုကြွလာအကြောင်းမဲ့တသက်မဟုတ်သူကဒီလောကကိုကြွလာတာကခုနပြောနေကကျွန်တော်တို့အပြစ်ဒုစရိုက်ကျွန်တော်တို့ငရဲကိုသွားမယ်အရာတွေကိုမသွားရဖို့ရန်အတွက်သူကဒီလောကကိုကြွလာခဲ့တာဖြစ်တယ်သူကကဲ့တင်ဖို့ရန်အတွက်ကြွလာခဲ့တာဖြစ်တယ်သူကလူသားတစ်ယောက်အနေနဲ့ဒီလောကကိုကြွလာပြီးတော့သူကကျွန်တော်တို့ခံစားရတဲ့ဤသူကျွန်တော်တို့ခံစားချက်ကိုသူကနားလေသဘောပေါက်စွာနဲ့သူကအသက်ရှင်ခဲ့တယ်အဲ့ဒီလိုပဲသူကအပြစ်ကင်းစင်တဲ့လူတစ်ယောက်အနေနဲ့သူကမွေးဖွားခဲ့ပေမဲ့သူကကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုစားလဝါကိုင်းမှာအသေးခံပြီးခဲ့တာဖြစ်ပါတယ်ဒီအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုတီငင်းကိုမေးခွန်းလေးမေးစရာဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့ကိုတီငင်းဘဝမှာမေးခံဘူးလားတော့မသိဘူးကျွန်တော်ဘဝမှာတော့မေးခံဘူးတယ်ခရိယန်ဖြစ်တယ်ခရိယန်ယေရှုကလဝါကိုင်းမှာအသေးခံပြီးခဲ့တယ်ယေရှုကလဝါကိုင်းမှာကျွန်တော်တို့ရဲ့အပြစ်တွေကိုစားခံခဲ့တယ်ဆိုတဲ့အရာကအရန်လွယ်ကူတယ်ဒီအရာကိုလက်ခံယုံကြည်လိုက်ရင်ဖခင်ကကျွန်တော်တို့ရဲ့အပြစ်ရှိသမျှကိုအားလုံးကိုလွှတ်ပေးတယ်ဆိုတဲ့အရာဖြစ်နိုင်မလားဆိုပြီးတော့တော်တော်များများတချို့သောသူတွေမေးတာမျိုးကြုံခဲ့ဘူးလားမသိဘူးအဲ့လိုမျိုးတော့မကြုံခဲ့ဘူးပါဘူးဒါပေမဲ့အဲ့လိုမျိုးတခြားဒီကျွန်တော်တို့ဒီ social media အပေါ်မှာပေါ့နော်မေးတဲ့ session တွေမှာဆိုလို့ရှိရင်အဲ့ဒါတွေကတော့ပုံမှန်ပဲတွေ့ရလိမ့်ရှိပါတယ်ဟုတ်ကဲ့ဟုတ်တယ်နော်ဒါကကျွန်တော်တို့တချို့သော social media မှာဆိုရင်တွေ့ရလေးရှိတယ်ကျွန်တော်ဆိုရင်လည်းခဏခဏမေးခံဘူးတာမျိုးတွေကြုံတွေ့ခဲ့ဘူးတယ်ဒီလိုအခြေအနေမျိုးမှာကျွန်တော်အနေနဲ့ဟိုတော့ဆိုရင်ကျွန်တော်သူတို့ကိုဘယ်လိုပြောမလဲယေရှုကိုဆက်ဆောက်တည်တဲ့အချိန်တော့တိကျမရှင်းပြတတ်တဲ့အခါကျတော့ဘယ်လိုရှင်းပြလို့ရှင်းပြအောင်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်နားလေသဘောပေါက်လာတဲ့အရာကဘာလဲဆိုတော့ဖျားသခင်ကဒီယေရှုကကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုကိုစားခံပေးခဲ့တဲ့အရာကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုလုပ်ပေးခဲ့တဲ့အရာကနောက်ွယ်မှာ
မလွယ်ကူခဲ့ဘူးဗျတမိုင်းကြောင့်တစ်ခုလုံးပြန်ကြည့်လိုက်မယ်ဆိုရင်နောက်ကွယ်မှာလွယ်ကူခဲ့တဲ့အရာတော့မဟုတ်ဘူးလွန်ခဲ့တဲ့နှစ်ပေါင်း2000ကာလကယေရှုကဒီလောကကိုကြွလာခဲ့အနေဆုံးအနေနဲ့မွေးဖွားခဲ့တယ်ကလေးတစ်ယောက်အနေနဲ့မွေးဖွားပထမဆုံးကြုံတွေ့ရတဲ့အရာကဘာလဲဆိုတော့သူကကောင်းမွန်တဲ့မှုရာကိုကြုံတွေ့ခဲ့တာမဟုတ်ဘူးနည်းနည်းကြမ်းတဲ့ဒီကောက်ရိုးပုံနွားစကွက်ထဲမှာမွေးဖွားခဲ့ရတာဖြစ်တယ်အဲ့လိုပဲသူတယောက်သေးပဲဒီအရာကခက်ခဲကြုံတွေ့ခဲ့ရတာဆိုတော့မဟုတ်ပြန်အောင်နော်မေရိုမာရီဆိုလည်းသူမွေးဖွားဖို့ရန်အတွက်လှုပ်ဆောင်တဲ့အခါယေရှုခရစ်တော်ကိုမွေးဖွားဖို့ရန်အတွက်လှုပ်ဆောင်တဲ့အခါကိုဝင်လွယ်ဖို့ရန်အတွက်လှုပ်ဆောင်တဲ့အခါမှာသူ့ဘဝမှာရွေးချယ်မှုတွေအများကြီးလုပ်ရတယ်သူကတကယ်ကိုမှငယ်ရွယ်တဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်ဒါပေမဲ့အမျိုးသားနဲ့လက်မထက်ခင်မှာဒီသူ့ရဲ့အမျိုးသားဖြစ်လာမယ်ယောသတ်နဲ့လက်မထက်ခင်မှာသူကဒီပရိသေတွေကိုသူယူရတယ်ယူရတဲ့အချိန်မှာသူ့အနေနဲ့တော့တော်တော်လေးရွေးချယ်ရမယ်လို့ထင်တယ်ကိုတီငိမ့်အနေနဲ့ရောအဲ့ဒါကိုဘယ်လိုမြင်လဲဟုတ်တယ်ဗျဘာလို့ဆိုတော့ဒီလိုမျိုးဒါအဟိုးရင်ကိုမကြည့်နဲ့အောင်ကျွန်တော်တို့ဒီအခုခေရစီးကြောင်းမှာတော့မှကျွန်တော်တို့ကဒါလူကြီးမိဘရေဆိုတာရှိတယ်ဒါကျွန်တော်ထင်များလက်ထက်တော့မယ်ဆိုလို့ရှိရင်နှစ်ဖက်မိဘဆိုတာလည်းအတိုင်းဝိုင်းဆိုတာလည်းရှိတယ်အဲ့လိုမျိုးရှိတဲ့အခါမှာဒါမိမပြူတဝန်းနေနဲ့ဒါခင်ရွှဲ့ပရိသတ်တွေကိုခံယူရတဲ့အခါမှာသူကြုံတွေ့ခဲ့ရတဲ့ဒါလူအမြင်ပေါ့နော်တခြားလူရဲ့အမြင်တွေစကားတွေကိုအများကြီးရင်ဆိုင်ခဲ့ရတာပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးအဲ့ဒါကြောင့်ဒီလိုမျိုးအခက်အခဲအတားဆီးဆိုတာထက်ဒါစိတ်ပိုင်းဆိုင်ရာပေါ့နော်စိတ်ပိုင်းဆိုင်ရာကိုကျွန်တော်စိတ်ပိုင်းဖြတ်စိတ်လဲပိုင်းဖြတ်ရတယ်ပြီးလို့ရှိရင်တရားကိုရင်စွာရင်ဆိုင်ပြီးတော့ဒါမိမပြူတူအနေနဲ့ရင်စွာရင်ဆိုင်ပြီးတော့ဒါသခင်ယေရှုဖွားမြင်ပေးခဲ့တာပေါ့နော်ဟုတ်ကဲ့ဟုတ်တယ်နော်အဲ့လိုပဲအဲ့အချိန်တုန်းကဒါသူ့အနေနဲ့ my body is my choice လို့ပြောခဲ့မယ်ဆိုရင်တော့ကြီးမားတဲ့အရာတော့ဖြစ်လာမှာမဟုတ်ဘူးကျွန်တော်ဒီခေတ်မှာဆိုရင်အရန်ခေတ်စားတယ် my body is my choice ဆိုတဲ့ပြဿနာလေးတွေရှိတယ်ဒါပေမဲ့သူ့အနေနဲ့ဖခင်ရဲ့အလိုတော်သူဝန်ခံခဲ့တယ်သူ့ရဲ့အလိုတော်မဟုတ်ဘဲနဲ့ဖခင်ရဲ့အလိုတော်သူဝန်ခံတဲ့အကောင်းဆုံးဒီအရာကိုသူလှုပ်ဆောင်ခဲ့အခါမှာသူ့အသက်တိုင်းမှာအများကြီးကောင်းကြီးမင်္ဂလာခံစားခဲ့ရတယ်အဲ့လိုပဲယောသတ်ရဲ့အသက်တာထဲမှာလည်းဒီမေရိုမာရီရဲ့အမျိုးသားဖြစ်လာမယ်ယောသတ်ရဲ့အသက်တာထဲမှာလည်းသူတော်တော်လေး struggle လုပ်ရမယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့သူယူမဲ့အမျိုးသမီးကသူနဲ့တောင်လက်မထက်ရသေးခင်မှာပရိသေတွေရနေတယ်ဆိုတဲ့သတင်းကိုသူကြားတဲ့အခါမှာသူ့အနေနဲ့တော်တော်လေး short ဖြစ်မယ်လို့ထင်တယ်။ဒါပေမဲ့လည်းကျန်းဆိုင်မှာပါတဲ့အတိုင်းသူ့အနေနဲ့short ဖြစ်ခဲ့ပေမဲ့လည်းကောင်းကင်တမန်ကလာရောက်ပြောကြတဲ့အခါမှာသူ့အလိုတော်ဝန်ခံခဲ့ဒီအရာကတကယ်မှပြောရမယ်ဆိုရင်တမိုင်းကြောင့်တတ်မဟုတ်ဘူးဆိုတဲ့အရာကိုမြင်တွေ့စေတာပေါ့။ဘာကြောင့်လဲတမိုင်းကြောင့်တဥမာဒီပုံမြင်တစ်ခုသာဆိုရင်ဒီအရာကဖြစ်လာစရာမရှိသလိုနောက်တစ်ခုကဒီခုချိန်ထိလေဒီအရာကြီးကအမှန်တကယ်ဖြစ်နေမှာမဟုတ်ဘူး။ဒါပေမဲ့အဲ့ဒီအချိန်အဲ့ဒီကာလမှာရိုးတာမန်လူတယောက်အနေနဲ့ပဲစဉ်းစားကြည့်ဒီကြုံတွေ့ရမယ့်အရာကိုလက်ခံဖို့ရန်တော်တော်လေးခက်ခဲတဲ့အချိန်တွေမှာဖရာသခင်ရဲ့နမိတ်လက္ခဏာဖြစ်တဲ့ဒီကောင်းကင်တမန်ရဲ့စကားပြောခြင်းကောင်းကင်တမန်ကလာပြီးတော့သတိပေးခြင်းလာသူတို့အနေနဲ့မကြုံတွေ့ရဘူးအမှန်တကယ်မမြင်တွေ့ခဲ့ရဘူးဆိုရင်သူတို့အနေနဲ့တော်တော်လေးခက်ခဲမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါဒါနဲ့တခုထပ်မေးချင်တာကကျွန်တော်တို့ဒီများသောအားဖြင့်ဒီခရစ်စမတ်ကာလရောက်လာပြီဆိုရင်နယ်ဒီမြန်မာပြည်မှာရှိကြတဲ့လူတွေနယ်တွေမှာဆိုရင်ဘယ်လိုမျိုးပြင်ဆင်ကြလဲကိုဒီငိမ့်ကကြတော့ငယ်စဉ်ကလေးကဒီခရစ်ယာန်တယောက်ဖြစ်ခဲ့တဲ့အခါကျတော့ဒီအရာလေးတွေကိုမြင်တွေ့ခဲ့ဘူးတယ်ဘယ်လိုမျိုးတွေပြင်ဆင်ကြလေရှိလဲပေါ့ဟုတ်ကဲ့အထူးသဖြင့်ဒါခရစ်ယာန်အိမ်တော်တွေခရစ်ယာန်မိသားစုတွေမှာပေါ့နော်ဟုတ်ကဲ့များသောအားဖြင့်ကျွန်တော်ဒီ Christmas ကာလရောက်ပြီဆိုတာနဲ့ဒါအိမ်မှာ decoration တွေဆင်ကြရတယ်decoration ဆင်တယ်ကျွန်တော် Christmas tree တွေ decoration လိုမျိုးတွေဆင်ကြရတယ်ပြီးလို့ရှိရင်လည်းကျွန်တော်ဒီ December လရောက်ပြီဆိုတာနဲ့ဒါကျွန်တော်အသင်းဒီဖျားเจ้าတွေဒါအသင်းတော်တွေကနေပြီးတော့ဒါ Christmas တခြင်းပေါ့နော်တခြင်းစကားဒါပါမယ်ဆိုပြီးတော့ဒါဖိတ်စာပေါ့နော်ဖိတ်စာလာပေးကြတယ်
လာပေးကြရဲဒါဆိုလို့ရှိရင်တချို့ဆိုလဲလာပေးကြတယ်တချို့ဆိုလဲဒါဟိုလာမပေးကြဘူးဆိုတာထက်ဘယ်လိုမျိုးပြောရမလဲအခွင့်အခါအားလျော်စွာပေါ့နော်လာရောက်ပြီးတော့ဒါ Christmas အချင်းလာဆိုကြတယ်အဲ့လိုမျိုးအခါကြီးလည်းရှိရပါအခါကျတော့ကျွန်တော်ဒီမိသားစုတွေမှာဆိုလို့ရှိရင်ဒါတီဆိုကြမဲ့ဒီအဖွဲ့တွေပေါ့နော်ဒါလင်းတော်တွေကိုပြန်လဲပြီးတော့ဒါကောင်းကြီးမင်္ဂလာဝင်ငါဖို့ရပေါ့နော်ဒါအစားအသောက်တွေပြင်ဆင်ကြရဲထမင်းတွေချက်ပြုတ်ကြရဲတချို့ဆိုလဲမုတ်ပဲတရေစာပေါ့နော်အဲ့လိုမျိုးကြီးပြင်ဆင်လေးရှိကြရဲပေါ့နော်ဒါဆိုလို့ရှိရင်ဒါအများစုပေါ့အများစုဒါခရစ်ယာန်အိမ်တော်ခရစ်ယာန်မိသားစုတွေမှာ Christmas ကာလရောက်ပြီးဆိုတာနဲ့အဲ့လိုမျိုးကြီးပြင်ဆင်လေးရှိကြပါတယ်ဟုတ်ကဲ့ပါကိုတင်ငိမ့်ပြောမှာပဲကျွန်တော်တို့အိမ်တော်မှာဒီနေ့Christmas နဲ့ပတ်သက်တဲ့ဟာမပြင်ဆင်ရသေးဘူးကျွန်တော်တို့နောက်ရက်မှာကျွန်တော်တို့ချင်းမိုင်တောင်ပေါ်မှာသွားပြီးတော့တစ်ပင်နေပါပြီးသွားခုတ်ပြီးတော့ကျွန်တော်တို့ဒီနောက်မှာထောင်းရတော့မယ်ထင်ပါတယ်ဟုတ်ကဲ့ပါတကယ်ပဲဒါဒီမှာပြောရနေကြပဲတကယ်ပဲကြည်နူးစရာအခိုက်အတန့်လေးတွေဖြစ်တယ်ကျွန်တော်လည်းဒီလိုကာလလေးကျွန်တော်ကြုံတွေ့ခဲ့ဘူးတွေမြန်မာပြည်မှာရှိတဲ့အချိန်မှာတချို့အိမ်တွေဆိုရင်ကောင်းချင်းမောင်းတွေပြင်ဆင်ကြတာရှိတယ်တချို့အိမ်တွေဆိုရင်အကျော်ဆုံးပြင်ဆင်ကြတာရှိတယ်တချို့အိမ်ဆိုလည်းအဲ့လိုမျိုးချွတ်ချင်လေးတွေအေးလေးတွေပြင်ဆင်ကြရတယ်တချို့အိမ်တွေဆိုလည်းဆံပြုတ်ဒါမျိုးပြင်ဆင်ကြတာရှိတယ်တကယ်ပဲစိတ်လှုပ်ရှားစရာကောင်းတယ်ပြီးရင်ဟိုလိုက်ဆိုရတဲ့သူတွေ kerosene လိုက်ဆိုရတဲ့သူတွေအနေနဲ့လေဘိန်းမှာဘာကျွေးမလဲဆိုတော့မျောလင်းချက်ကလေးနဲ့ပေါ့ဘာလို့ကြောက်လဲဆိုတော့တအိမ်စင်းတအိမ်တက်တအိမ်စင်းတအိမ်တက်သွားပြီးတော့ဆိုရတဲ့အရာကြတော့လမ်းလျှောက်ရတာမောတယ်ဘိုက်ကစားတဲ့အခါကျတော့ဟိုစားဖို့ရန်အတွက်လိုအပ်လာတဲ့အခါကျတော့အဲ့အချိန်မှာတအိမ်သွားတဲ့အခါမှာဒီအိမ်ကဆံပြုတ်တိုက်တယ်ဆိုရင်အားရပါရအတကောင်စားကြတယ်မွေငါးတွေစားကြတယ်ဒါမျိုးလေးတွေကြုံတွေ့ကြတကယ်မှကြည်နူးစရာအခိုက်အတန့်လေးတွေပါပဲเนาะတအိမ်မယိုးနိုင်ဘူးပေါ့နော်မယိုးနိုင်တဲ့လိုမျိုးစားတော့ဖွယ်ရဟိုလိုမျိုးနဲ့ဟုတ်ကဲ့ကြုံတွေ့ရပါဟုတ်ကဲ့ပါကိုတင်ငိမ့်အနေနဲ့ရောဒီ Christmas နဲ့ပတ်သက်လာရင်ကိုတင်ငိမ့်ရဲ့ဘဝမှာမမေ့နိုင်စရာကောင်းတဲ့ memory မမေ့နိုင်စရာကောင်းတဲ့အခိုက်အတန့်လေးတွေရောရှိခဲ့ဘူးလားဟုတ်ကဲ့memory တွေတော့ Christmas နဲ့ပတ်သက်ပြီးတော့ဒီအမှတ်တရရောအများကြီးပဲရှိပါတယ်အများသောအားဖြင့်တော့ဒါမိသားစုနဲ့ပဲဖြတ်တန်းလေးရှိခဲ့ရဆိုတော့ကျွန်တော်မိသားစုနဲ့ပဲဒါအမှတ်တရရအများကြီးရှိခဲ့ဘူးပါတယ်အဲ့ဒီထဲကမှကျွန်တော်ဒီအခုအချိန်ထိပေါ့နော်ဒါ Christmas ကာလရောက်ပြီကျွန်တော်ဒီဇင်ဘာရောက်ပြီဆိုတာနဲ့အမြဲအမှတ်ရလေးရှိတဲ့အဖြစ်ပြက်လေးတစ်ခုရှိပါတယ်ဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်3တန်း4တန်းလောက်ဖြစ်မယ်ထင်တယ်အဲ့ဒါကျွန်တော်ဒါအဖေဘက်ကရွာပေါ့နော်အဖိုးအဖွားဒီကိုပြန်တဲ့အခါမှာကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်လေးတစ်ခုပါဘယ်လိုပြောရမလဲရေစရာတစ်ခုလို့လည်းပြောလို့ရမှာပေါ့နော်အဲ့လိုမျိုးထုံးစံတိုင်းပဲကျွန်တော်ရွာရီဆိုတာက Christmas ကာလရောက်ပြီဆိုတာနဲ့ဒါခရစ်ယာန်တွေအများကြီးရွာရီဆိုလို့ရှိရင်ဒါတချို့ဆိုရွာပေါင်းစုပေါ့နော်Christmas ကျင်းပကြတာရှိတယ်တချို့ဆိုလည်းရွာလှည့်ပြီးတော့ကျင်းပကြတာရှိတယ်အဲ့လိုမျိုးပဲကျွန်တော်တို့အဖေရွာမှာကျွန်တော်ဘရွာမှာဆိုလို့ရှိရင်လည်းဒါအဲ့တော့ဆိုလို့ရှိရင်လူတွေတအားစီကားတယ် Christmas ကျင်းပကြတယ်အဲ့ဒီအခါတော့ကဒီရွာရဲ့ church ပေါ့နော်ဒါဖျားเจ้าရဲ့အရှိမကွင်းပြင်ထဲမှာကျွန်တော် Christmas ကိုဒီပျော်ပွဲရှင်ပွဲနဲ့ရောနောက်ပြီးတခြားဒီစားတော့ဖွယ်ရာဒီနေ့ရောပေါ့နော်ကျွန်တော်ကျင်းပကြတယ်ညဘက်ရောက်တဲ့အခါမှာလည်းကျွန်တော်ဒါ stage show တွေမျိုးပွဲတွေပေါ့နော်မျိုးစုံပဲကျွန်တော်ပျော်ပွဲရှင်ပြဆက်တွေအထူးသဖြင့်ပြဆက်တွေပေါ့နော်ဒါ Christmas နဲ့ပတ်သက်တဲ့ပြဆက်တွေလုပ်နေရှိရပေါ့နော်အထဲမှာမှကျွန်တော်အဲ့တော့ကျွန်တော်ငယ်လဲငယ်တဲ့ကလေးပဲရှိသေးရောလေကျွန်တော်အမတ်မမီတလောက်ကတော့ဒါ stage ဆင်ရဲ့ဒါဒုတိယတန်းလောက်မှာပေါ့နော်ကျွန်တော်အမေနဲ့ကျွန်တော်မိုးနဲ့ထိုင်ခဲ့တယ်ထိုင်ပြီးတော့ကျွန်တော်ဒီပွဲရလဲစရမှာပေါ့နော်ပွဲရလဲစရမှာဒါ stage show ပေါ့ဒါ stage show ဆင်ပေါ်မှာဆိုလို့ရှိရင်လည်းဒါလုံးဝပြင်ဆင်ကြပြီပွဲစအောင်တက်ပြင်ဆင်ကြပြီပေါ့နော်ဖြစ်ချင်တော့ကျွန်တော်ကကြတော့ဒါကရင်လူမျိုးဒါပေမဲ့ကျွန်တော်အဖေကပိုးကရင်ကျွန်တော်အမေကစကောကရင်အဲ့လိုမျိုးဆိုတော့ကျွန်တော်အမေဘက်ကဒီစကောကရင်နဲ့ပဲကျွန်တော်နားရီဝလေးရှိရယ်ပေါ့နော်အဲ့တော့ကျွန်တော်ငယ်လဲငယ်သေးတော့ကျွန်တော်အဖေရွာတ
ဒါပိုးကင်ရွာပေါ့နော်ပိုးကင်ရွာရောက်တဲ့အခါမှာဒါပိုးကင်စကားနဲ့ကျွန်တော်လုံးဝဟိုနာစိမ့်နေရပေါ့နော်အဲ့လိုမျိုးပဲပေါ့နော်စင်ပေါ်မှာဒါ announcer ဒီပွဲစီစဉ်တဲ့သူတွေဒါကြီးညာတဲ့သူတွေကလည်းဒါပိုးကင်နဲ့ပဲပြောတာဆိုတော့လေပိုးကင်ရွာဆိုတော့ပိုးကင်နဲ့ပြောတာဆိုတော့ဒါဒီပွဲ announcer လုပ်တဲ့သူကဒီဆွေတာအုတ်ထုတ်လေးတစ်လုံးကိုဒါလေဝါမြောက်ပြီးတော့ပိုးကင်လို့ပြောတာပေါ့နော်ပိုးကင်လို့ဒါကြီးညာလို့ပြောတာပေါ့နော်အဲ့ဒါနဲ့ကျွန်တော်စိတ်ထင်ပေါ့ကျွန်တော်ကလေးစိတ်ကဘယ်လိုထင်သွားလဲဆိုလို့ရှိရင်အဲ့ဒီအရာကိုကျွန်တော်မျက်လက်ပြရလို့ထင်သွားတာမျက်လက်ပြရထင်သွားတာကျွန်တော်ဘေးနားမှာရှိရဲကျွန်တော်မိုးကိုဒါလက်တို့ပြီးတော့ဒါမိုးဟိုမှာမျက်လက်ပြတော့မယ်ဆိုပြီးတော့ကျွန်တော်ကနေအဲ့လိုမျိုးပြောလိုက်တာပေါ့နော်ဒါဒီဂျိုင်းမှာလည်းအရှိမလည်းဒါအနောင်စာစပြီးတော့အဲ့လိုမျိုးဒါမိုင်းနဲ့ကြီးညာနေလိုမျိုးလှုပ်နေကြတာဆိုတော့အကုန်လုံးကတိတ်ဆိတ်နေရပဲအဲ့လိုတိတ်ဆိတ်နေတဲ့အချိန်မှာကျွန်တော်အတန်ကဒါရှေ့ရောဒါရှေ့တန်းမှာရှိတဲ့ဒါလူတွေရောဒါနောက်တန်းမှာရှိတဲ့လူတွေကြားနိုင်တယ်ပေါ့နော်ကြားနိုင်တော့ဒါကျွန်တော်ဒါရှေ့ရလူတွေဆိုလည်းနောက်လဲကြည့်ပြီးတော့ရည်ကြရဲနောက်ကလူတွေဆိုလို့ရှိရင်ကျွန်တော်ကြည့်ရရည်ကြရဲပေါ့နော်ဒါကလေးတယောက်ကိုဘယ်လိုပြောရမလဲဒါဘယ်လိုပြောရမလဲဒါချစ်စနိုးနဲ့ရည်ရကြီးရလည်းဖြစ်နိုင်တယ်ပေါ့နော်ဒါအဲ့လိုမျိုးကြုံခဲ့တယ်နောက်ပြီးတော့ဒါကျွန်တော်နောက်တစ်နေ့ပွဲလဲပြီးသွားရောကျွန်တော်ပြန်သိရပါပေါ့နော်ဒါကလေးအနေနဲ့လည်းပြန်သိရတဲ့အခါမှာအဲ့ဒီအရာကဒါမျက်လက်ပြတာမဟုတ်ဘဲနဲ့ဒီဆွေတာအုတ်ထုတ်လေးကဒါပိုင်ရှင်မရှိလို့ဘယ်သူအုတ်ထုတ်လဲဆိုတာအနောင်စာကနေပြီးတော့လိုက်ကြည်ညာပါပေါ့နော်ပိုင်ရှင်လိုက်ရှာတယ်ဆိုပြီးတော့အဲ့လိုမျိုးပြန်သိရပါပေါ့နော်အဲ့လိုကြတော့ဘယ်လိုပြောရမလဲဒီလိုမျိုးပိုးကရင်ပတ်ဝန်းကျင်မှာကျွန်တော်အနေနဲ့ဒါမြန်မာဗမာလိုပေါ့နော်အဲ့လိုမျိုးဟိုဖြစ်သွားတဲ့ကလေးတယောက်အနေနဲ့ကြုံတွေ့ခဲ့တဲ့Christmas နဲ့ပတ်သက်တဲ့အမက်တရားလေးတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ပါတကယ်ပဲကလေးဘွားမှာပတ်သက်ကလေးဘွားနဲ့ပတ်သက်လာရင်ဒီလိုမျိုးဟာတာဖြစ်တဲ့ funny ဖြစ်စရာအမတ်တရားလေးတွေကကျွန်တော်ဘွားမှာလည်းရှိခဲ့ဦးတယ်တခါဒီမှာပြန်တွေးလိုက်တိုင်းမှာရှက်စရာကောင်းတယ်လို့ထင်တဲ့အမတ်တရားကြီးလည်းရှိခဲ့ဘူးတာပဲဒါကတော့လူတိုင်းမလွဲမသွေကြုံတွေ့ခဲ့ဘူးမဲ့လူတိုင်းဘွားမှာရှိခဲ့ဘူးမဲ့ပျော်စရာကောင်းသလိုပြန်တွေးလိုက်တိုင်းမှာရှက်စရာကောင်းတဲ့အရာလေးတွေဖြစ်မဲ့ရှိနိုင်ပါတယ်เนาะဟုတ်ကဲ့ပါဒီချိန်မှာကျွန်တော်အနေနဲ့ထပ်ပြီးတော့မေးခွန်းလေးမေးချင်တယ်အဲ့ဒါဘာလဲဆိုတော့ဒီခေတ်ကာလမှာဒီခေတ်စီကြောင်းနဲ့ပတ်သက်ပြီးတော့လူငယ်တွေသဘောပေါက်ကြတဲ့လူငယ်တွေသူတို့သိကြတဲ့ Christmas ကရောဘယ်လိုမျိုးဖြစ်မဲ့လို့ထင်တယ်ကိုဒီငိမ့်အနေနဲ့ကြတော့ဒီခေတ်စီကြောင်းမှာရှိနေတဲ့လူငယ်တယောက်လည်းဟုတ်တယ်ပြီးတော့ဒီမှာကျောင်းသားတယောက်လည်းဟုတ်တဲ့အခါကျတော့သူတို့အနေနဲ့ကိုကိုပတ်ဝန်းကျင်မှာရှိတဲ့ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေခရစ်ယာန်မဟုတ်တဲ့သူတွေရောခရစ်ယာန်ဟုတ်တဲ့သူတွေရောဘယ်လိုမျိုးသူတို့အနေနဲ့ခရစ်စမတ်ကိုမြင်ကြရလို့ထင်တယ်ဟုတ်ကဲ့အများစုမြင်ကြတာကတော့ဒါကပွဲတော်တစ်ခုပေါ့နော်စိတ်ထဲမှာနံပါတ်1အနေနဲ့သွားပြီးတော့တွေးကြမှာတော့ရုံးပိတ်ရက်ပေါ့အဓိကအဖြစ်အဲ့လိုမျိုး Christmas ဆိုတာနဲ့ Christmas ရုံးပိတ်ရက်ကျောင်းပိတ်ရက်တွေဆိုရှိမယ်ဘာလို့ဆိုတော့ကျွန်တော်ငယ်တုန်းကလည်း Christmas ရောက်ပြီဆိုတာနဲ့ဒါကျောင်းနေဆို10ရက်အဲ့လိုမျိုးပိတ်ထားရှိရလေအဲ့ဒီအခါကျတော့ကျွန်တော်တို့ငယ်တုန်းကဆိုလို့ရှိရင်လည်းဒါနံပါတ်1သွားပြေးမြင်မိတာပေါ့နော်ကလေးအနေနဲ့ဆိုရင်တော့ကျောင်းပိတ်ရက်တွေအနေကျောင်းပိတ်ရက်တွေဆိုပြီးတော့သွားပြေးမြင်မိရဲ့အခုလူငယ်ရောက်တဲ့အခါမှာလည်းကျွန်တော်ဒီပတ်ဝန်းကျင်မှာဆိုလို့ရှိရင်ဒါအလုပ်တွေလုပ်တဲ့အခါမှာသွားပြေးမြင်ကြတာတော့ဒါရုံးပိတ်ရက်ပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးရှိမယ်နောက်တစ်ခုနံပါတ်2အနေနဲ့ကတော့လူတော်တော်များများသိကြတယ်ဒါဘူးသူဒါ general knowledge ရှိတဲ့လူတော်တော်များများတော့ဒါသခင်ယေရှုဖွားမြင်တယ်ဆိုတော့အထိမ်းအမှတ်အနေနဲ့ဒါခရစ်ယာန်ဘာသာဝင်တွေကကျင်းပကြတယ်ဆိုတာကိုလူငယ်တော်တော်များများတော့မြင်ကြတာပေါ့နော်ဘေးပတ်ဝန်းကျင်မှာတော့ဟုတ်ကဲ့အဲ့လိုမျိုးတော့ရှိပါတယ်ဟုတ်ကဲ့ပါတချို့သောသူတွေအနေနဲ့လည်း Christmas ကိုကောင်းမွန်စွာသိကြတယ်တချို့သောသူတွေအနေနဲ့လည်း Christmas ကိုကောင်းမွန်သိသဘောပေါက်ကြတယ်လို့ရှိတယ်ကျွန်တော်ထိုင်းနိုင်ငံမှာဆိုရင်ဒီနေထိုင်ကြတဲ့သူတွေဆိုရင် Christmas ကာလဆိုတာဒါ discount ချတဲ့ကာလလို့တော်တော်များမြင်တွေ့ကြတယ်တကယ်ပဲ Christmas ကာလကိုစီးပွားရေးအနေနဲ့မြင်တွေ့ကြတဲ့သူတွေရှိလို့ Christmas ကာလကိုဒီပွဲလမ်းသဘင်နေမီးအောင်စုံနေနဲ့ပြေးွားတဲ့ decoration လှပလေးတွေအဖြူအနီပါတဲ့ဝတ်စုံလေးတွေဝေးရတဲ့အဖြူအစိမ်းပါတဲ့ဝတ်စုံလေးတွေsorry အနီနဲ့အစိမ်းပါတဲ့ဝတ်စုံလေးတွေဝတ်ကြတယ်ဒါလို့
မြင်ကြတယ်ခုနပြောနေကြပဲ Christmas ဆိုတဲ့ကာလကတကယ်ကိုမှအရေးကြီးတယ်ကျွန်တော်တို့အတွက်အရေးကြီးတဲ့ကာလတစ်ခုဖြစ်တယ်ဒီ Christmas ကာလနဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာလေးတွေခုနပြောနေကနောက်ွယ်မှာမလွယ်ကူခဲ့ခြင်းတွေယေရှုခရစ်တော်မွေးဖွားဖို့ရန်အတွက်လွယ်ကူခဲ့ခြင်းမဟုတ်ဘူးသူ့အနေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အရာတွေများစွာသောအရာတွေကရှိခဲ့တာဖြစ်တယ်ရှိခဲ့တာဖြစ်တယ်ဒီတော့ဒီ Christmas ကာလကိုရောက်လာတဲ့အခါမှာကျွန်တော်အနေနဲ့ဘာကိုသဘောပေါက်ဖို့ပို့ပြီးတော့နားလည်ဖို့လိုလဲဆိုတော့Christmas ကာလကဒီယုံကြည်သူခရိယန်တွေအနေနဲ့အရေးကြီးတဲ့ကာလဟုတ်တယ်လို့ကျွန်တော်တို့ရဲ့ဘဝမှာအကြီးမားဆုံးပြောင်းလဲမှုဖြစ်ခဲ့တဲ့ကာလလည်းဟုတ်တယ်တကယ်ပဲယေရှုခရစ်တော်ဒီလောကကိုကြွလာတယ်ယေရှုခရစ်တော်ကြွလာတဲ့အကြောင်းရင်းကိုကဒီလောကမှာရှိတဲ့အပြစ်သားတွေဒီလောကမှာရှိတဲ့လူသားအလုံးကိုကယ်တင်မှုရတဲ့ကြွလာတာဖြစ်တယ်ဒီအရာလေးကိုကျွန်တော်ဘာမှတွေ့ရလဲဆိုရင်ကျွန်တော်တို့ရှင်မသက်ခရစ်ဝင်အခန်းကြီး1အခန်းငယ်21မှာကျွန်တော်တွေ့ရတာဖြစ်တယ်တားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းကင်တမန်ဆို၏ဆိုတဲ့အကြောင်းအရာလေးဖြစ်တယ်တကယ်ပဲဒီထဲမှာဆိုရင်ကျွန်တော်တို့လောကမှာရှိတဲ့အပြစ်သားတွေအားလုံးကိုကယ်တင်မှုရတော့ယေရှုခရစ်တော်ကြွလာခြင်းဆိုတဲ့အရာကိုတွေ့ရမှာဖြစ်တယ်ယေရှုခရစ်တော်ကဒီလောကကိုကြွလာတာကအကြောင်းပဲတသက်မဟုတ်ဘူးကျွန်တော်တို့နဲ့ဖခင်သခင်နဲ့ကြားထဲမှာကျွန်တော်တို့ဖြစ်နေတဲ့ကျွန်တော်တို့အပြစ်ဒုစရိုက်ကြောင့်ကျွန်တော်တို့ကြုံတွေ့နေရတဲ့ပြတ်တောက်သွားတဲ့ relationship တစ်ခုပြတ်တောက်သွားတဲ့အရာတစ်ခုကိုပြန်ပြီးတော့ဆက်ဖို့ရန်အတွက် gas ဖြစ်နေတဲ့အရာကိုပြန်ပြီးတော့ဆက်ဖို့ရန်အတွက်ယေရှုကကြွလာတာဖြစ်တယ်ဆိုတဲ့အရာလေးကိုသိဖို့လိုအပ်တယ်လို့ကျွန်တော်ပြပဝင်ခြင်းမှာရှိတဲ့ညီကောင်မောင်မအနေနဲ့ဒီအရာကိုမသိသေးတဲ့မိတ်ဆွေတွေမသိရှိသေးတဲ့သူတွေရှိရင်လည်းဒီအရာလေးကိုကျွန်တော်တို့ကအပြုသဘောဆောင်တဲ့အရာလေးတွေနဲ့ကျွန်တော်ကပြောပြဖို့လိုအပ်တယ်Christmas ဆိုတဲ့အရာကဒီလိုဖြစ်တယ်ယေရှုဆိုတဲ့အရာကယေရှုဆိုတဲ့အမည်နာမကတော့ဒီလောကမှာရှိတဲ့အပြစ်သားတွေအားလုံးကိုကယ်လွတ်ဖို့ရန်အတွက်ကြွလာတဲ့သူဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ဘေးပတ်ဝန်းကျင်မှာရှိတဲ့ညီကောင်တွေကိုကျွန်တော်တို့ကအပြုသဘောဆောင်တဲ့အရာလေးတွေနဲ့ကျွန်တော်ကမေတ္တာပြပြီးတော့ပြောပြဖို့လိုအပ်တဲ့အကောင်းဆုံးသောကာလလေးဖြစ်ပါတယ်ဒီကာလမှာတကယ်ပဲညီကောင်မိုက်အနေနဲ့တကယ်ပဲမိသားစုနဲ့တူတူရှိနေညီကောင်မိုက်အနေနဲ့ခရစ်စမတ်ရဲ့အရာတော်ကိုကောင်းမှုစွာခံစားဖို့ရန်အတွက်အကောင်းဆုံးအချိန်ဖြစ်လို့မိသားစုအကောင်းဆုံးအချိန်ပေးရမယ့်အချိန်လေးဖြစ်ပါတယ်ဒီလိုပဲရဝေးရနီမှာရှိနေကြတဲ့ညီကောင်မိုက်အနေနဲ့လည်းဒီကာလမှာတကယ်ပဲကိုယ်ပတ်ဝန်းကျင်မှာရှိတဲ့ညီကောင်မိုက်နဲ့အတူတူချစ်ချင်းမြတ်တာများနဲ့အတူတကွကျွန်တော်တို့ခွင့်လွှတ်ခြင်းတကယ်ပဲဖခင်သခင်ရဲ့ဝမ်းမြောက်ခြင်းညီတခြင်းကိုခံစားဖို့ရန်အတွက်အထူးဖွင့်အထူးကောင်းမွန်တဲ့နေ့ရက်ကာလတစ်ခုဖြစ်ပါတယ်ဒီလိုပဲတချို့တော့တယောက်တည်းဖြစ်နေတယ်ဆိုပြီးခံစားရတဲ့ညီကောင်မိုက်အနေနဲ့လည်းစိန်ပူပါနဲ့ဘုရားသခင်ကတင်တို့အတွက်လည်းဖြစ်ပါတယ်ကျွန်တော်ဒီတမန်ကျမ်းစာထဲမှာဆိုရင်ယေရှုခရစ်တော်ကြွလာတဲ့အရာကိုပထမဆုံးသိရတဲ့သူတွေကဘယ်လိုလဲတိုးထိန်နေဖြစ်တယ်တိုးထိန်နေဆိုတဲ့အရာကတိုးထိန်တွေကမြို့ရဲ့ပြင်ပမှာရှိနေတာဖြစ်တယ်သူတို့ကလူအဖွဲ့အစည်းတွေမှာရှိမနေဘူးသူတို့ကတိုးချောင်းချင်းအလုပ်ကိုလုပ်နေရတယ်တခါတည်းမှာလုံးသီးဖြစ်တယ်ဆိုတဲ့အရာကိုခံစားနေရတယ်ဒါပေမဲ့လည်းသူတို့ကပထမဆုံးကြားသိရတယ်အဲ့လိုပဲသင်အနေနဲ့တယောက်တည်းလုံးသီးဖြစ်နေရလို့မခံစားပါနဲ့သင်ကိုယေရှုခရစ်ချစ်တယ်ယေရှုခရစ်ကသင်နဲ့အတူတူရှိနေတယ်ဆိုတဲ့အရာကိုလည်းကျွန်တော်အနေနဲ့ပြောချင်ပါတယ်ကျွန်တော်တမန်ကျမ်းစာမှာဆိုရင်ယေရှုခရစ်ရဲ့အမည်နာမနဲ့ပတ်သက်ပြီးတော့ပြောထားတဲ့အရာလေးနောက်တစ်ခုရှိပါသေးတယ်အဲ့ဒါကဘာလဲဆိုအေမာနွေလဆိုတဲ့အဓိပ္ပာယ်ကသင်တို့နဲ့အတူရှိတော်မူသောဖခင်လို့အဓိပ္ပာယ်ရပါတယ်ကျွန်တော်နဲ့အတူတူရှိတဲ့ဖခင်ဖြစ်ပါတယ်ယေရှုခရစ်တော်ကကျွန်တော်နဲ့အတူတူရှိတဲ့အတွက်ဒီကာလကကျွန်တော်တို့ဖခင်သခင်ချစ်ချင်းမြတ်တာကိုအကောင်းဆုံးခံစားမယ်ကာလဖြစ်ပါတယ်သင်အနေနဲ့ခရစ်ယာန်ဟုတ်ချင်မှဟုတ်မယ်သင်အနေနဲ့ယုံကြည်သူဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ဒီကာလမှာသင်အနေနဲ့အနီးနားမှာရှိတဲ့ခရစ်စမတ်ပွဲလှုပ်ဆောင်တဲ့ဖခင်เจ้าနေမှာတွားရောက်ပြီးတော့ဒီခရစ်စမတ်ကအနှစ်သာရကိုတကယ်ပဲခံစားရင်းနဲ့ဖခင်သခင်ချစ်ချင်းမြတ်တာတကယ်ပဲကိုယ့်ဘဝဝင်မှာရှိတဲ့ညီကိုမောင်မတွေရဲ့ချစ်ချင်းမြတ်တာနှွေးထွေးခြင်းဆိုတဲ့အရာကိုမျှဝေခံစားဖို့ရန်အတွက်လည်းကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ကိုဒီငိမ့်နေနဲ့ရောဗာမျိုးပြောချင်တာရှိပါသေးလဲဟုတ်ကဲ့ကျွန်တော်တို့ဒီခရစ်ယာန်တွေအနေနဲ့လည်းအခုခရစ်စမတ်ကာလဟာဆိုလို့ရှိရင်ဒီလိုမျိုးတည်င်းကောင်းကိုပါဖို့ရန်အတွက်အကောင်းဆုံးသောအချိန်လို့ကျွန်တော်ကတော့မှတ်ယူထားရပေါ့နော်ဟုတ်ကဲ့ဒါကလည်းဒါအပြည့်စုံဆုံးအသင့်တော်ဆုံးအချိန်လို့လည်းကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါတကယ်ပဲကျွန်တော်တို့podcast ကိုအဆုံးထိကြည့်ရှုပေးတဲ့ညီကောင်မရောက်ချင်းဆောင်လည်းဖခင်ကောင်းကြီးပေးပါစေတကယ်ပဲ Christmas နဲ့သက်ဆိုင်တဲ့ကောင်းကြီးမင်္ဂလာဝမ်းမြောက်ခြင်းငြိမ်သက်ခြင်းအလုံးစုံကိုသင်တဲ့ကွာသင်ရဲ့မိသားစုသင်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းများအားလုံးပေါ်မှာတက်ရောက်ပါစေလို့ကျွန်တော်အနေနဲ့ယေရှုနာမဖြင့်ဆုတောင်းလိုက်ပါတယ်ရောက်ဆိုင်ကိုဖခင်ကောင်းကြီးပေးပါစေ